Hallelujah. ဆိုတော့ကျွန်မဒီနေ့မှာလည်းအတူတူကနှုတ်ဘတော်မတော်ခင်မှာကျွန်မမိကွန်းတစ်ခုမေးချင်တယ်ပေါ့နော်။ကျွန်မတို့ဒီမှာရှိတဲ့ညီကိုမလေးအတုဆိုတာကြိုက်ကြလားအတုလို့ပြောတာကရွှေအတုပေါ့နော်ပစ္စည်းအတုတွေပေါ့နော်ကျွန်မတို့တကယ်ပဲအစ်စ်ထက်အတုပေါ့ဥမာဆိုရင်အာကျွန်မတို့ပစ္စည်းအကောင်းတွေထက်အတုတွေဆိုတော့ရွှေအစ်စ်ကိုကျွန်မတို့ကြိုက်တယ်ဒါမှမဟုတ်ရှိလဲရွှေအတုတော့ယူပါဆိုဘူးမှယူချင်မှမထင်ဘူးနော်အာကျွန်မအဲ့ဒီမေကွန်းလေးနဲ့စချင်တယ်ဆိုတော့တကယ်လို့ကျွန်မကိုရွှေဆွဲချိုးလာပေးပါတယ်ဒါပေမဲ့အဲ့ဒီအရာကအစ်စ်မဟုတ်ပဲအတုဆိုရင်တော့ကျွန်မပြောမှာမဟုတ်ဘူးနော်ဘာလို့လဲဆိုတော့အစ်စ်ပဲလူတိုင်းကလိုချင်တယ်အဲ့လိုပဲဘဝမှာကိုပေါင်းတင်းတဲ့မိတ်ဆွေတငယ်ချင်းတွေလည်းကိုကိုဟန်ဆောင်ပြီးပေါင်းတာကိုလိုချင်လားကြည့်ကျွန်မကိုအကြောင်းပြန်ပေးပါဦးလိုချင်ကြလားမလိုချင်ဘူးအားလုံးကမလိုချင်ဘူးမလိုချင်ဘူးအေးဘယ်ဟုတ်တယ်မလိုချင်ဘူးအားရပါရပဲနော်အစ်စ်ပေါ့နော်တကယ်ကိုကိုကိုတကယ်ပဲချစ်တယ်တကယ်ပဲတစ္ဆာရှိတဲ့တငယ်ချင်းအစ်စ်အေးပြီးတဲ့အခါမှာမိတ်ဆွေအစ်စ်ကိုကျွန်မတို့လိုချင်တယ်ဟုတ်ပြီနော်အခုကိုကနဲ့ကိုဖြေထားတာဖြစ်တယ်နော်ကျမတို့နောက်တစ်ခုကျတော့အခုဆိုရင်ကဘာပေါ်ပါနာမည်ကြီးတဲ့ brand တွေရှိတယ် brand ဆိုတာက PC ကောနော်ဒါစိတ်တွေဒါပေမဲ့အဲ့ဒီ brand တွေအရင်နာမည်ကြီးတယ်တို့တော်လည်းပဲအဲ့ဒီအတိုင်းပဲပုံစံအတုထုတ်တဲ့ဟာရရှိတယ်တရက်မှာကျမနဲ့ဆရာရေရတယ်ကျမကရေးကန်နေရေမွေးသုံးတဲ့ခါမှာကျမအရင်ကောင်းတဲ့ရေမွေးကျမဘောမှာရေမွေးခဏခဏမသုံးဘူးတစ်ချိန်သုံးတယ်အဲ့ဒီတစ်ချိန်သုံးတာအစ်စ်သုံးတာအဲ့ဒီခစ်ကလည်းအဲ့ဒီတစိကတော့ဟောပေါ့ရှနဲထင်တယ်သူကအယံကိုမွေးတယ်ဈေးလဲတိန်းနဲ့ချီလောက်ရှိမယ်ထင်တာပဲเนาะအဲ့ဒီတစ်ခုသုံးတယ်ပြီးတော့ကျောင်းကရေမွေးတယ်ဆိုရင်အယံကောင်းတာကိုကြိုက်တယ်အဲ့တော့အဲ့နောက်ပိုင်းမဝယ်ဖြစ်တော့မတုံးဖြစ်ဘူးเนาะအဲ့ဒါလည်းဝယ်တာမဟုတ်ပါဘူးသူများလက်ဆောင်ပေးတယ်ဆိုတော့ကိုကသုံးတယ်ပေါ့เนาะပြီးတော့ရေမွေးတွေကိုကျောင်းကအယံနဲ့မှကြိုက်တယ်ဒါပေမဲ့အဲ့ဒီအနတ်မကောင်းတာမကြိုက်တရက်ကြတော့ဆရာနဲ့ကျောင်းကလည်းအေးငါရေမွေးသုံးချင်တယ်ဆိုလိုင်းထဲမှာဘာတွေ့ရလဲဆိုတော့အဲ့ဒီရှနဲတစိတွေ့အာဒါဆိုရင်တော့ဈေးလည်းတက်တာတယ်ပေါ့ဟာဒီမှာငါကြိုက်တဲ့ငါကြိုက်တဲ့အနံ့လည်းဟုတ်တယ်ပုံစံလည်းဟုတ်တယ်ဒီအယောင်ပဲဆိုမှကျွန်မကဆရာကိုမှာခိုင်းလိုက်တယ်ဆရာကိုမှာခိုင်းတဲ့ကဈေးတွေကလည်းတန်လိုက်တာကျွန်မလည်းအေးဈေးတန်တယ်ပေါ့ဘူးလေးကတော့တီးမယ်ဈေးတန်တယ်ပေါ့အဲ့ဒါနဲ့သူကကျွန်မကိုဘယ်နဲ့ဘူးလဲမသိဘူးပဲလေးဘူးလောက်လားမသိဘူးဝိမ်မဈေးတော်တော်တန်တယ်အဲ့ဒါနဲ့တစိ့ကလည်းဒါပဲဘူးစတိုင်ကလည်းဒီဟာပဲဆိုတော့အယံကောင်းမယ်ထင်ပြီးကျွန်မအယံပျော်တယ်ဒါပေမဲ့ကျွန်မအဲ့ဒီရေမွေးဖြန်းတဲ့ကအရင်ကျွန်မအစ်စ်တုံးခဲ့တာလည်းမတူဘူးကျွန်မတုံးခဲ့တဲ့အစ်စ်တုံးကတော့အင်ဂျီရှော်ရင်တော့အနံ့ကြံတာအခုကသူ့ရဲ့ဒီဝေပေးတဲ့ဟာတစိ့လဲတူတယ်စာရာလဲတူတယ်ဒါပေမဲ့တုံးတဲ့ကအခုတုံးတဲ့ခါပဲအနံ့ရပြီခဏနေအပြင်ထွက်သွားရင်ဘာအနံ့မှမရှိတော့အဲ့ကလည်းကျွန်မလေအများစိတ်မကောင်းသိလားဒါပေမဲ့မရှိတဲ့ခါကျတော့ကျွန်မနောက်ပိုင်းတော့မတုံးဖြစ်တော့ဘာလို့ပြောချင်တာလဲဆိုပစ္စည်းတော်မှကျွန်မတို့အစ်စ်ပဲကင်ချင်တယ်ဟုတ်တယ်နော်အတုဆိုကျွန်မတို့တိတ်မကြိုက်ချင်ကြအောင်ရှင်ရေဒနာနဲ့ပတ်သက်ရင်လည်းကျွန်မတို့အစ်စ်ပဲလိုချင်တယ်ကျွန်တော်တို့ကိုယ်တိုင်ကျွန်မတို့ရဲ့အိမ်တောင်ဘက်ကျွန်မတို့ရဲ့ဇနီးတဲ့ကျွန်မတို့ရဲ့ခင်မွန်းတဲ့ဆိုလေကျွန်မတို့ကိုတကယ်ချစ်တဲ့အော်ဘာလို့အစ်စ်ပေါ့အဲတကယ်ချစ်စစ်နဲ့ချစ်တဲ့လူကိုလိုချင်တယ်လူငယ်လေးလည်းအဲ့လိုပဲကိုယ့်ရဲ့လက်တွဲပေါ်အိမ်ထောင်လက်တွဲပေါ်အမျိုးသားလက်တွဲပေါ်ကောင်းလေးကောင်းမလေးကိုရွေးချယ်လို့ရှိရင်ကိုယ့်ကိုတကယ်ချစ်တယ်ဥမာပေါ့ကိုယ့်ငွေရှိလို့ကြိုက်တာမျိုးတွေကိုယ့်ရုပ်ချောလို့ကြိုက်တာမျိုးတွေကိုယ့်ပညာတတ်လို့ကြိုက်တာမျိုးမဟုတ်ဘဲနဲ့ကိုယ့်ကိုနစ်နစ်ကာကာချစ်ပေးတဲ့အချစ်စစ်ပေါ့အဲအချစ်စစ်ကိုကျွန်တော်လိုချင်တယ်ဘာလို့မှအတုမချိုက်နော်ဘာလို့မှအတုမချိုက်အဲ့ဒီသဘောတရားတိုင်းဖျားသခင်ကလည်းအတုမချိုက်ဘူးသိလားဖယားအစ်စ်ပဲကြိုက်တယ်အဲ့ဒါလေးကိုကျွန်မဒီနေ့နှုတ်ပတ်တော့ဝေငှချင်တယ်ကျွန်တော်တို့ကတစ်ဖက်သက်ရမ်းတယ်နော်ဘေးရမ်းဆိုကျွန်တော်တို့ကအကောင်အစ်စ်အမှန်ကိုကြိုက်တယ်ဖယားလည်းအတုမကြိုက်အစ်စ်ကြိုက်တရားကိုကျွန်တော်တို့ကျမ်းစာပြပါနားလေရလဲဆိုရင်ကျွန်တော်ဒီနေ့မှာယူဆောင်လာတဲ့နှုတ်ပတ်တော်ခေါင်းစဉ်ကဖယားလူစ်အဲ့ဒီခေါင်းစဉ်နဲ့ကျွန်တော်နှုတ်ပတ်တော်ဆင်ကျင်ရအောင်ဖယားလူတော်မှာအတုနဲ့အစ်စ်ရှိတယ်ယုံကြည်တော်ယုံကြည်သူတော်မှာအတုနဲ့အစ်စ်ရှိတယ်နော်ဒါမို့ဖယားသခင်ကျွန်တော်တို့ရှိမှလိုချင်တာကလေအတုအယောင်မကြိုက်ဘူးနော်ဖယားတခင်ကိုလည်းတော့မတင်နဲ့ဖယားကြီးများတယ်ဖယားအစ်စ်ကိုကြိုက်တယ်ဒီနေ့တင်တော်မှာဘာလို့အစ်စ်ကြိုက်တာလဲတင်ကဖယားတဘောရှိလို့ဖြစ်တယ်အာမင်တင်ထဲမှာဖယားတခင်ကသူ့ဝိညာဉ်နဲ့တဘောတူဖန်ဆင်းထားတဲ့အတွက်တင်ဟာဘယ်တော့မဆိုလောကကြီးမှာတင်ဟာအတုမကြိုက်ဘူးတင်ဟာအစ်စ်ကြိုက်ဟုတ်တယ်နော်ကျွန်တော်တို့လေတချို့တော့နေရာမှာဆိုရင်ပင်လယ်အတုလောက်ထားတယ်ပင်လယ်အတုကလေပင်လယ်အစ်စ်နဲ့မတူကမ်းခြေအတုတွေတချို့ဖန်တီးတယ်အဲဆိုကျွန်တော်တို့ဖူးကက်မှာတချို့နေရာမှာအားကစားကွင်းနေရာလေကမ်းခြေအတုတွေသူတို့ဖန်တီးထားတယ်ဒါပေမဲ့အတုနဲ့အစ်စ်နဲ့ကဘယ်ဟာပူကောင်းလဲအစ်စ်ကိုပူပြီးမှကြိုက်ကြဆိုတဲ့တဘောတရားဘာကြောင့်လဲဆိုတော့ကျမတို့ရဲ့လူဟာဖယားတခင်ဖန်ဆင်းထားတဲ့ဝိညာဉ်ဖယားဝိညာဉ်ရှိတဲ့အတွက်ကျမတို့ဟာအစ်စ်ကိုလိုချင်တဲ့လူဖြစ်တယ်အာမင်အဲ့ဒီတဘောတရားပဲတင်ကိုကိုတဲ့ဖယားတခင်ကလည်းတင့်ချီကအစ်စ်ကိုပဲတောင်းချင်တာဖြစ်တယ်တင့်ချီကအစ်စ်အမှန်ကိုလိုချင်တာဖြစ်တယ်ကျမ်းစာတစ်ခုကြည့်ရအောင်ဓမ္မရာဇဝင်ပထမဆောင်ခန်းကြီး3ကိုကျမတို့ထူကကြည့်ရအောင်ဓမ္မရာဇဝင်ပထမဆောင်ခန်းကြီး3 19 20တကယ်လို့များကျမ်းစာ
อ่าอุบบีน้ามาชิมเลยจม้าอยากได้ยงจีเมลเนี่ยจม้าเราลามาจีบเอาเนาะสิ่งเราจม้าเราบีน้ามาไปไปสตาร์ทเช็งชุดเดียกูเกิดเช็งชุดเดียด้วยจม้าเราน้ามาโน้ตบุ๊กเดย์เนาะยี่ยี่ยามสายเดย์สาวอุบเดย์จันสาวอุบเดย์ชิลีเมลุจม้าที่ยงจีดูอยากได้ยงจีสิ่งเช่าเลยจม้าอย่างส่วนจม้าสาวขันจีตรงไปเนี่ยสักคนนึงเสร็จแล้วดูว่าพยองชมวิลล่าดีอาศัยได้จีเวทาราบีอันดีตัวนี้ดูสิ่งเราหมดพี่ดูอีสก้าตัวคนยาเป็นสิ่งจริงอ่ะอะคุณไปรู้มั้งดูดีทารับพี่อายุประมาณ10-15กูอีเดียวมีด่าปองดูดีแต่มีมาสายเบราชิบามีได้เอาตีจ่าอีสบิมาตีอาคันจิตอบไปเนี่ยสกูเนี่ยนั่นเสียมาชมวิลล่าเยอะจังกูจังสากามาตันเต็มเลยชมวิลล่าก็จะมาลุอารมณ์ตีเลยฮันน่าเยอะตับเสียเอริคิกาลามาอิลลี่สูเร่พี่อายุอิงโดมาอามูสาวเนี่ยยิบรอให้อิลลี่สิเร่ดูว่าเราพยายามตานอมจ้าเราตุยตาเรียเลยตุเนี่ยร้านนี้บีเมลูเลยพยายามว่ามายูตีเรตาเรมวยทาร์เลยไอ้ที่คิดกันแล้วมาเลยนุกบัตรเรียมาชีรอบูไปดูว่าเลยมีดมีเดียวกับบีมาโนดาบีมากู้เงินได้ขนาดมาตุมาคลีมียาเราฮานากับสุดดาวเนี่ยจะว่าพยายามคิดดีฮานาก็เอาไม่บีมาไปดูก็ไปเลยตัวตาชมวยลาวไปเลยไอ้ที่ชมวยลาดีพยายามคิดไปเลยคลีพี่เลยฮานาเนี่ยเปล่าเราจะมาคลีพี่ตาพี่กูรู้กูเปลี่ยนไปไหมอันนี้เป็นการกู้โลกปีเดียวสักก็พยายามคืออิสราเอลมีอยู่ดีเองกู้เงินจีพยายามเบ่งมันออกมาอันมุ่งส่งบุญมาเปลี่ยนไปเมื่อลูกที่ไปเขียนอันนี้ไม่ตูดเกต้าอย่างจ้าเลยมือเลยค่ะไอ้ริกเลโก้พยายามคือเอ็นออกมาอันมุ่งส่งบุญเช่นน้องฮานาก็ปีไปเลยที่จันทร์สาไอ้ดอกชมวิลล่าก็อิลิชินี่เลยกาลามาเบ่งมันออกเทมาเบ้ในทางยินเนี่ยว่าไปเลยอันมุ่งส่งยาเลยเงี้ยลีกันนู้กว่าบีมาอันเตยอยู่ที่คุยอยู่ในขามาเบ่งมันออกเทมาอันลุลุเดแต่ในยามที่พยายามลุกลุกเดบ่สรุปไอ้ที่กล่าวมาเนี่ยจังสาบเปล่าเลยตุ้งจีละเลยสมุยละเลยอาเซียนได้จีเลยโลจีเลยอาเซียนได้จีเลยเท่าเราไม่อะไรตุ้งเนี่ยตุ้งสิเลยนี่มันจีสมุยละกันเลยตุ้งบัวเดชาวัวเงี้ยสิงห์เนี่ยจีดัวลาเคเรลุมัดนั่นตีเนี่ยขามาทุกจังสีเรียยาคู่กันตุ้งบัวเดชาวัวจีพี่เนี่ยยามาไปดูป่านี่เลยสุพยาตุป่าสิเชื่อเลยเอเมนชิโดนี่ก็มาเลยจะมารู้เลยคลีดีจะมารู้มวยเลยคลีดีจะมารู้เชิงตายเนาะจีดัวมาเบลุไม่สิมันเนี่ยจีโร่จีโร่มาขนาดกูจีโร่มาวิญญาณยี่ยาบาลายจีนายบอกจมูกมีบาร์เลยมาอย่างจีจีแบบเช่นอาเมย์ทีนี้ก็เลยมวยได้ตาดมีเลยมีขีนิชิเลยกูตาดมีเลยเชิงได้แต่นี่ข้าเจ้าจมูกเลยนั่นนี่เราไม่ด้วยกูตมีโรกูจมูกเลยกลัวริโกจีนายเลยเป็นลังตองจีโร่เลยลูกจมูกอันอ่อนเลยจมูกเนี่ยตุ้งตุ้งนี่นะพ่อมันมาหูเราบุกอ่ะเนาะมวยได้ติ้งจ้าเด็กลูกขันซาดไม่ตัวอย่างจีโร่ไปสรุปก็ลีเดียรอเชิงได้ยินตัวเองขนาดกูพิมพ์พิมพ์มุดได้จีทัวร์มาไหมแต่เป็นไหมที่จังสาบอกเลยชมวิลล่าก็เส้นได้เนาะจีทัวร์ได้ขามาเลยไอ้ที่จีทัวร์ได้แรงจังมาไปดูสิ่งนี้เลยสุพยาตุบาสิฮาเลลูยาทีนี้มวยเนาะไม่เข็นเลยกูตามตัวมีเลยกูเชิงได้ยินจีทัวร์มาไปงั้นรู้จุยไหมมวยไหมสุนอขนาดกูพิมพ์พิมพ์มาแต่การละทุกอย่างมีดูจีพีแล้วไม่รู้ไม่ใช่ไอ้ที่เส้นไม่มาหูที่ก็ลีฮะจีทัวร์อะไรเนี่ยมีอ่ะพยาตุสิบเลยจีทัวร์ตัวก็ลีพี่กูจะด่าระบายหมดเนาะสรุปพยายามดูภาษีแต่พี่ตุ้ยสกัดคู่เนี่ยจะสีจริงอ่ะอควินไปรู้มั้งชาวบุรีรัมย์เนี่ยดูเนี่ยตุ้ยจีทัวร์เนี่ยบอกว่าจะเช่าลงมาพยายามดูภาษีเนี่ยด้วยเนี่ยดูการอิสราเอลมีอะไรก็เปลี่ยนเลยสกัดคู่มาพยายามกินอ่ะมาเปรียบเทียบดูเลยแต่ไอ้ลูกเปลี่ยนเลยขามาตู้เปลี่ยนเลยสกัดพยายามยัดไปเลยพยายามกินอ่ะชาวบุรีรัมย์เปลี่ยนไปสุดสกัดได้อิสราเอลมีอะไรมาตบเช็ดสรุปไอ้ที่คิดกันแล้วมาชาวบุรีรัมย์กับโรเปอร์เล็บเช็ดน้องยิบรอให้เนี่ยใส่เนี่ยลงเลยลงเดแต่แกไปอิสราเอลมีอะไรกูเลยแต่ยานดูจีพีเลยอุสังปีเลยกาละเลยพี่จ้าพี่เลยแต่แม่ชมวิลล่าบลูมีอะไรสอตูพี่โอเนี่ยสกายเลยบัดคู่มามาพี่สีบูเลยพยานที่เก่งอ่ะตูเป็นมาหนีไปเลยรู้จังสามมาตันเดนเฮ้ยจีโอ้พี่เด็กขับเสบียงละบาเปล่าเลยตูดีทั้งรอบใหญ่โปรเฟสซิฟที่จังกูอีเดี๋ยวมีอุดาปาวนูดีแต่มีมาสายเบราชิบามีอุดาตีเลยน้องชมวิลล่าตามันดูมาหกชมวิลล่ากับโปรเฟสซิปยังไม่เอาไปภาษาเลยโปรเฟสซิปแต่ส่วนจังสาบด้วยโปรเฟสซิปเยอะเลยด้วยโปรเฟสตุ้งสิล่ะสิเดโปรเฟสตุ้งเลยสิล่ะสิเดพยานที่เกี่ยโปรเฟสซิปสิเดบลูเบพยานที่เกี่ยโปรเฟสตุ้งเลยสิเดตุ้งสุรากะพยานนามามาปามเนี่ยพยานเกี่ยบสีใครเมเนี่ยลงนี่เลยโปรเฟสตุ้งเลยสิเดไอ้ที่คิดกาลามาเลยสิเดลูกที่คิดกาลามาเลยสิเดแต่แม่โปรเฟสอตุลาสิลาสลากูรอตามันจีจะมาไปช้าหน่อยแต่แม่วิญญาณตัวเนี่ยตัวนี้เดี๋ยวดูกันดูกันพยานเนี่ยโปรเฟสสิลาอตุลาสอไปช้าไปตีเลยไอ้ละก็รอพยานเข่งอ่ะ
တာမလူတိုင်းကိုတိခွန်ပေးဖို့ဝိညာဉ်နယ်ပယ်မှာတန်ရှင်တော်ဝိညာဉ်တော်နဲ့တွားလာတတ်တဲ့လူကပရောဖက်အစ်စ်လားဖျားလူအစ်စ်လားဆိုတိခွန်ရတယ်ဆိုတော့ရှမွေလကဘယ်လိုပုံကိုလဲဆိုတော့သူဟာတဲ့ပရောဖက်စ်ဖြစ်ကြောင်းကိုဣသရေလတစ်မျိုးသားလုံးကိုတိခွန်ဖျားကပေးထားတယ်လေဒါဆိုဒီနေ့ဘုရားသခင်ကဘယ်လိုမျိုးရှာလဲဖျားလည်းအတုမကြိုက်ဘုရားသခင်လုံးဝအတုမကြိုက်ဖျားကအစ်စ်ကြိုက်တယ်တင်လည်းအစ်စ်ကြိုက်တယ်ဖျားလည်းအစ်စ်ကြိုက်တယ်တင်ကဖျားကိုဖျားစစ်ကိုကိုးကွယ်ခြင်းတလို့ဖျားကလည်းယုံကြည်သူအစ်စ်ဖျားနဲ့ဆိုင်တဲ့လူအစ်စ်ကိုရှာနေတာဖြစ်တယ်အာမင်ကျမတို့လူလေကြောက်လို့မရဘူးကျမတို့ကိုးကွယ်တဲ့ဖျားကစစ်တယ်လို့ကျမတို့អော်တဲ့ခါမှာဖျားတခင်ကလည်းငါ့ကိုကိုးကွယ်တဲ့ငါသားသမီးကဖျားလူစစ်တယ်လို့អော်နိုင်ဖို့အတွက်ဖျားကိုလည်းကျမတို့ကပြန်ပြီးမှအဲ့ဒီအခွင့်အလမ်းပေးဖို့လိုတယ်အာမင်ကျမတို့ကတစ်ဖက်ကမဲ့ငါကိုးကွယ်တဲ့ဖျားစစ်တယ်ဒါပေမဲ့ကျမတို့ရဲ့ဖျားသားသမီးဖြစ်ခြင်းဖျားလူပေါ့တင်ဟာကျမတို့ရဲ့ဒီနေ့ကျွန်တော်ကဖျားသားသမီးဖြစ်ခြင်းဖျားလူဖြစ်ခြင်းကောတကယ်စစ်မှန်ရဲ့လားလို့မေးခွန်းမေးစရာရှိတယ်ဆိုတော့ရှပွေလကတော့တူပြောတဲ့စကားတွေမပြတ်ဘူးပြီးတော့သူ့ကိုတဲ့လူတွေကဖျားရဲ့ prophet တော့ဒါပညာတကယ်စေလွတ်ထားတဲ့ဖျား prophet စစ်ဖြစ်တယ်ဆိုတော့ကိုတဲ့ Israel တနိုင်ငံလုံးကသိခွင့်ရတယ်ဒါဆိုဘုရားတခင်ကလေသူ့ရဲ့လူအစ်စ်ဖြစ်ပြီဆိုတော့အများအားဖော်ထုတ်တာဖြစ်တယ်အာမင်သူ့ရဲ့လူစစ်ဖြစ်တယ်ဆိုဘုရားသခင်ကလေဘတော်မှမဖုံးကွယ်ထားဘူးသူ့ရဲ့လူစစ်ဖြစ်ပြီဆိုရင် तू ကလူတွေရှိတ်မှထုတ်ဖော်ပြတာဖြစ်တယ်ဒီနေ့ချစ်တော်မိတ်ဆွေတင်ရပညာရဲ့လူဖြစ်တယ်ဘုရားသားသမီးစစ်ဖြစ်တယ်ငါဘုရားနဲ့တွားလာတဲ့လူတယောက်ဖြစ်တယ်ဆိုတင့်ကိုဘုရားကကြာကြာမဝတ်ထားဘူးဘုရားကတင့်ကိုလူတွေရှိတ်မှခေါ်ထုတ်မယ်သူ့ဘုန်းတော်အတွက်အာမင်လူတွေရှိတ်မှအလုံးလုံးဖို့သူ့ဘုန်းတော်အတွက်တင့်ကိုခေါ်ထုတ်မယ်တကယ်လို့တင်ကဖယားနဲ့လေဖယားတခင်ကိုယုံကြည်တယ်လို့ပြောတယ်။သင်အသက်ရှင်ခြင်းတင်းရဲ့တော်လာခြင်းတင်းရဲ့လှုပ်ဆောင်ခြင်းအားလုံးကလောကီတားပုံစံပဲဆိုရင်တင့်ကိုဖယားတခင်ဘယ်တော့မှသူ့ရဲ့ဘုန်းတော်အတွက်ခေါ်ထုတ်မှာမဟုတ်။နားလည်မလားမသိဘူးနော်။နားလည်နိုင်ဖို့ဖယားတခင်မဆပါစေ။ဒါကြောင့်ဒီနေ့ပြန်ပြောမယ်။ prophet အစ်စ်ရှိတယ်လို့ prophet အတုရှိတယ်။ယုံကြည်သူအစ်စ်ရှိတယ်လို့ယုံကြည်သူအတုရှိတယ်။ယုံကြည်သူအတုဆိုဘာကိုပြောရလဲ။ခရိယာနာမည်ပဲခံတယ်။စူတောင်းခြင်း no ဘာမှမရှိဘူး။ကျန်စာဖတ်ခြင်း no ဖယားဝုန်နဲ့ပြုတ်လို့ချင်း no ကောင်းတော့အသက်ရှင်ချင်း no အဲ့ဒါဒါပေမဲ့နာမည်ကတော့ခရိယံပဲနာမည်ကတော့ခရိယံတခါတည်းတော့ဖယားကြောင့်ရောက်လိုက်သေးတယ်ဒါမှမဟုတ်လည်းနေ့စဉ်တော့ဖယားကြောင့်ရောက်လိုက်သေးတယ်ချင်းမွန်းတစ်ချင်းနေတော့မှ तू ဟစ်ဆိုလိုက်တယ်ဒါပေမဲ့အတ္တတာထဲမှာဖယားတဘိုးတွေလုံးဝမရှိချင်းကခရိယံအတုဖြစ်တယ်ယုံကြည်သူအစ်စ်ဖယားလို့အစ်စ်ဆိုတာဖယားတဘိုးတွေနဲ့ဖယားရဲ့ဖြောင့်မတ်ခြင်းနဲ့ကျွန်တော်တို့အတ္တတာမှာဖြည့်ထားတာဖြစ်တယ်။အာမင်။ဟာလေလုယ။ဒါဆိုဘုရားသခင်ကလေအစ်စ်တွေကိုခေါ်ထုတ်တယ်။တရက်မှာယောဘရှိမှာစာတန်ကစုံစမ်းဖို့လာတယ်။ယောဘကဘုရားသခင်ရဲ့လူအစ်စ်ဖြစ်တယ်။အဲ့တော့ဘုရားသခင်ကသူ့လူအစ်စ်ဖြစ်ကြောင်းကိုတလောကလုံးရှိမှာသူကခေါ်ထုတ်တယ်။သူခေါ်ထုတ်တော့လေနည်းနည်းတော့ယောဘကခံရတာပေါ့နော်။ဘာပဲဖြစ်ဖြစ်သူကစမ်းတတ်တာ哦။ဆိုတော့ယောဘကဘုရားသခင်ကိုချစ်တယ်၊ဘုရားကိုကြောက်တယ်၊ဘုရားကိုကိုးစားတယ်။ဘုရားနဲ့ပတ်သက်ပြီးမှသူကအယံနဲ့မှကြောက်ရွံ့ယုတ်တည်တယ်ချစ်တယ်ဆိုတာကိုသိတဲ့အခါဖယားကစာတန်ကိုစစ်ဆေးဖို့အခွင့်ပေးလိုက်။နောက်ကျပြောချင်တဲ့တိပြယောဘကိုဖော်ထုတ်လိုက်။ဒါကြောင့်မလို့တင်းနဲ့ကျမတို့ကယောဘအကြောင်းကိုဖတ်ရတယ်။တကဘာလုံးအတိုင်းအတာအထိယောဘကိုဖော်ထုတ်လိုက်။ယောဘဖယားနဲ့ပတ်တဲ့ဘလောက်ဖြောင့်မတ်တယ်လဲဆိုတော့ဖယားတခင်ကယောဘကိုဖော်ထုတ်လိုက်။ဆိုတော့ချစ်တော်ညီကိုမှလည်းဖယားတခင်မှလည်းကျမတို့ကထင်တယ်ငါတို့ကိုကမှတခါကျကျမတို့ညီးတယ်လေ။ကိုကတော့အစ်စ်မဖြစ်ချင်တာ။သူကိုနဲ့ပတ်သက်တဲ့သူအားလုံးစစ်ဆေးချင်တယ်။ကိုရာမြစ်တာအစ်စ်မပေးချင်တာကိုကိုလာချစ်တဲ့လူမြစ်တာအစ်စ်လိုချင်တယ်ကိုရာနော်အတငယ်ချင်းကောင်းမဖြစ်ချင်တာကိုနဲ့လာပေါင်းတဲ့လူကိုကောင်းစေချင်တယ်မရကိုမစစ်ရင်အစ်စ်ရောက်မှာမဟုတ်ကိုစစ်ရင်အစ်စ်ရောက်လာမှာဖြစ်တယ်အာမင်ဒီတဘောတရားပဲတင်ကဘုရားကိုတော့အစ်စ်ရချင်တယ်ဘုရားကိုတော့စစ်မှန်တဲ့ဘုရားဆိုမျိုးပိုင်ချင်တယ်တင်ကိုယ်တိုင်ကတော့ဘုရားရဲ့လူအစ်စ်မဖြစ်ချင်ဘူးလို့ဆိုရင်တော့တင်ကဘယ်တော့မှဘုရားနိုင်ငံရဲ့ဘုန်းတော်အတွက်အသက်ရှင်နိုင်မှာမဟုတ်နော်ရှမွေလကဖယားလူစစ်တယ်လို့ကျမ်းစာမှာတန်းတင်တယ်ပရောဖက်အစ်စ်ဖြစ်တယ်တဲ့တကယ့်ကိုစစ်တာမှရည်တော်မရောဘူးဒါကြောင့်မို့သူကတဲ့ဒံမြုပ်ကနေဘေရက်ရှိပါမြို့တိုင်းအစ္စရေလလူမျိုးတွေကရှမွေလပြောတမျှစကားကိုကြောက်ရဖီရှမွေလပြောပြီးဟဲ့ဆိုအဲ့ဒီအတိုင်းပဲဖြစ်လာဒီနေ့ဘုရားကကျမတို့ကိုလေအဲ့လိုမျိုးလူတွေရှိမှဖယားရဲ့ဘုန်းတော်အတွက်အသက်ရှင်ဖို့တင်းနဲ့ကျွန်တို့ကိုခေါ်ထားတာဖြစ်တယ်ဒီနေ့တင်းနဲ့ကျွန်တို့ကိုဘုရားကရွေးကောက်ရခြင်းကတင်းကိုပါလေပုံရှိုးကွယ်ရှိုးလူမတိတူမတိတေတော်ဖို့ဘုရားကအလိုတော်မရှိဘူး။ဘ누구မှတင့်ကိုစိတ်မဝင်စား။ဘ누구မှတင့်ကိုတိလည်းမတိ။ဘ누구မှတင့်အဖြစ်လဲကောင်းကြီးမဖြစ်။ဘ누구မှတင့်ရဲ့အသက်တာအဖြစ်လဲမင်္ဂလာမဖြစ်ပဲတင့်ဟာမြေကြီးမှာပြာဖြစ်တော်မယ်။မြေမှုဖြစ်ပြီးဆုံးတက်တော်ဖို့ဘုရားကအလိုတော်မရှိဘူး။ဘုရားကတင့်ကိုရှုံးမနောအီလိညာဆိုပြီးမှလူတွေရှိမှခေါ်ထုတ်ပြီးမှဘုရားဘုန်းတဲ့တုံးချင်တယ်။เอซีตูဆိုမှလူတွေရှိမှခေါ်ထုတ်မှဖယားဘုံတွေတုံးချင်တာ तू อ่ะငါသားစစ်ဖြစ်တယ်ငါဘက်မှာရက်တဲ့လူစစ်ဖြစ်တယ်ဖယားလ
လူစစ်ဖြစ်တယ်ဆိုမှလောကကြီးကိုသူကပြတ်သားခြင်းတာဖြစ်တယ်အာမင်ဘယ်နှယောက်ပြတ်သားခံခြင်းလဲငါ့ကိုငါအာဖြစ်ဘုရားသုံးဖို့ငါအာဖြစ်ဘုရားတခင်နော်နော်ဘုံထီရှားဖို့အလုံးလုံးဖို့ကျွန်တော်ဖြစ်ခြင်းတယ်ဆိုတော့ထိုင်နေလို့မရဘူးထိုင်နေလို့တော့မရဘူးနော်ထိုင်နေလို့တော့မရဘူးမကြခင်တော့ကျွန်တော်ဘာတွေလုပ်ရမလဲဆိုတော့ပြန်ပြောပါမယ်ဆိုတော့ဟုတ်ပြီကျမ်းစာတစ်ခုကြည့်အောင်ယောမခန်းကြီးရှေ့ပိုက်ငယ်19ကျမ်းစာဖတ်ရအောင်ယောမရှေ့ပိုက်ငယ်19တိတ်ကောင်းတဲ့ကျမ်းစာတစ်ပိုက်ဖြစ်တယ်ယောမရှေ့ပိုက်ငယ်19မှာဤလောကသည်ဘုရားသခင်သားတို့ဤပေါ်ထွန်းခြင်းအရာကိုအလွန်တောင့်တမျှော်လင့်လက်နေ၏ဤလောကတို့ဤလောကသည်ဘုရားသခင်သားသားဆိုတမီးလည်းပါတယ်ပေါ့ယုံကြည်သူပြောပါတယ်เนาะဘုရားသခင်သားသမီးတို့ရဲ့ပေါ်ထွန်းခြင်းအရာကိုအလွန်တောင့်တမျှော်လင့်နေဒီလောကကြီးမှာဘုရားသားသမီးတွေရဲ့ပေါ်ထွန်းခြင်းကိုတဲ့လောကကြီးကစောင့်မျှော်နေတယ်တဲ့ဒီနေ့တင်းနဲ့ကျမတို့ရဲ့အသက်ရှင်တော့ဘုရားသားတယောက်ရဲ့ဘုရားသားတယောက်ရဲ့ဘုရားလူအစ်စ်တယောက်ရဲ့အသက်ရှင်ခြင်းကိုဒီနေ့ဒီလောကကြီးကမျှော်လင့်နေကြတယ်ပေါ်ထွန်းခြင်းကိုသူတို့စောင့်နေကြတယ်စဉ်းစားကြည့်ကျမတို့ကထင်တယ်ငါ့ကိုဘယ်သူမှမလိုအပ်ဘူးလို့ထင်တယ်ဒါမဲ့တင့်ကိုလိုအပ်တယ်ပဲချိန်မှလည်းဖယားနဲ့အတူကြီးသွားတော့သူရဲ့အသက်တော်လောကလိုအပ်တယ်နော်ဆိုတော့ဖယားတခင်နဲ့အတူကြီးသွားတဲ့ရှမွေလာကတိုင်းနိုင်ငံကိုအပြောင်းလဲလုပ်လာတယ်သူကသူ့ခေတ်ကာလမှာကိုးကွယ်ခြင်းတွေကိုအပြောင်းလဲလုပ်လာတယ်ဒီနေ့တင်ဟာအပြောင်းလဲကိုဒီကဘာမြေကြီးမှာလုပ်ဖို့အတွက်လောကီသားတွေကတင့်ရဲ့ပေါ်ထွက်ခြင်းကိုမျှော်လင့်နေကြတာဖြစ်တယ်နားလည်မလားနားလည်နိုင်ဖို့ဖယားမဆပါစေဒါပေမဲ့နားလည်စီခြင်းနဲ့ရှမွေလာဒီအစင်တိုင်းကြီးသွားတဲ့အခါဖယားနဲ့အတူကြီးသွားတာဖြစ်တယ်အာမင်ဒီနေ့တဲ့အသက်တာလောကကဒီကဘာမြေကြီးရဲ့အပြောင်းလဲတွေကိုလုပ်ဖို့နော်လူတွေကကောင်းတမျောလိပြီးပေါ်ထွန်းလာဖို့အတွက်တဲ့ဘဝမှာဖယားနဲ့အတူအသက်ရှင်ခြင်းမရှိလို့မရဘူးဖယားနဲ့အတူတော်လာခြင်းမရှိလို့မရဘူးဖယားတကယ်တင်ကြားခံယူခြင်းမရှိလို့မရဘူးဖယားတကယ်အလိုတော်ထဲမှာတင်မလျှောက်လို့မရဘူးဒါကျမ်းစာမှာဒီမှာဖယားသားတို့ရဲ့ပေါ်ထွန်းခြင်းကိုယ်တဲ့လောကလောကီသားတွေကဘုရားတခင်သားတွေရဲ့ပေါ်ထွန်းခြင်းဘုရားသားသမီးတွေရဲ့ချင်းပြောင်းမဲ့ရာတွေဘုရားသားသမီးတွေလုံမဲ့အမှုတစ်တွေကိုလောကကမျောလင့်နေကြတယ်တဲ့သူတို့အယံလူချင်းနေတယ်နော်သူတို့အယံလူချင်းနေတယ်ဘုရားသားသမီးတွေရှီကထွက်ပေါ်လာမဲ့နော်ဘုရားရဲ့ဘုန်းတွေသူတို့လူချင်းကြတယ်ဒါပေမဲ့သူတို့လူတွေကဘယ်လိုအတ္တမျိုးပဲရလဲဆိုဘုရားနဲ့အစဉ်ကြီးထွားသောအတ္တတိုင်းမှာပဲအဲ့ဒီလူတွေအားဖြစ်ပဲလောကကတက်တာရရမယ်ဒီကွာလောကကြီးမှာမာနရဲ့ညင်စေရတဲ့အရာတွေကိုဖြိုချနိုင်တာကဖယားလူစစ်တွေအဖြစ်အာမင်ဒီနေ့များစွာသောပျက်စီးခြင်းတွေပျို့ကွဲခြင်းတွေနာကျင်ခြင်းတွေဆုံးရှုံးခြင်းတွေအပြေမရနိုင်တဲ့ပုံစံတွေအတွက်ဖယားသားသမီးတွေရောက်သွားတဲ့အခါဖယားသားသမီးတွေရှိတဲ့နေရာအရမှာအဲ့ဒီနေရာကချိန်ပြောင်းမှုဖြစ်လာဆိုတော့အဲ့လိုလူတွေကဘယ်လိုချိန်မှာလဲဆိုရှမွေလာလို့ဖယားနဲ့အတူအသက်ရှင်ကြီးထွားလာတဲ့အခါမှာပဲအဲ့ဒီအကြောင်းအရာကရှမွေလာဟာ prophet ဖြစ်တဲ့အတွက်အစ္စရေးတနိုင်ငံလုံးသိတယ်ဒီနေ့ဘုရားကတင့်ကိုလေစင်မြင့်ပေါ်ခေါ်ချင်တာဖြစ်တယ်အာမင်စင်မြင့်ဆိုတာ state စင်ုံပြောတာမဟုတ်ပါဘူးဒီနေ့လူတွေကိုကောင်းကြီးဖြစ်သောသူတယောက်ဖြစ်ဖို့ဘုရားခေါ်ချင်တာလူတွေကိုကောင်းကြီးဖြစ်စေချင်တယ်လူတွေကိုတင့်အားဖြင့်မင်္ဂလာဖြစ်စေချင်တယ်လူတွေကိုတင့်အားဖြင့်အပြောင်းလဲဖြစ်ဖို့ဘုရားကတင့်ကိုခေါ်ထုတ်ချင်တာဒါပေမဲ့ခက်တာကတင်ဟာအစ်စ်မဖြစ်နေတင်ကသူ့အတုဖြစ်နေတယ်ဘာတုလဲခရိယံပဲဆူတောင်းခြင်း no ခရိယံပဲဝါရှစ်ကိုးကွယ်ခြင်း no ခရိယံပဲဖခင်နဲ့ဆိုင်တဲ့အရာဘာမှစိတ်ဝင်စားဘူးယုံကြည်သူလို့တော့ပြောတယ်လောကနဲ့ဆိုင်တဲ့အရာ24နိုင်စိတ်ဝင်စားတယ်ဖခင်နဲ့ဆိုင်တဲ့အရာတဏှာကြီးတော့မှကျမတို့အာတန်ပြီးစိတ်ဝင်စားနိုင်ပြီဆိုရင်တင်ဟာဖခင်အတွေ့ဖခင်လူစစ်တင်မဖြစ်နိုင်ဟုတ်လားဒါလူကျော်နားလေစေခြင်းနဲ့ကဲနောက်တစ်ကျမ်းစာတစ်ခုကြည့်အောင်ဖယားတခင်ကျွန်တော်တို့ကဘလောက်တော့ပေါ်ထုတ်ခြင်းလဲမဿဲခန်းကြီး9ကိုကြည့်အောင်ရှင်မဿဲခရစ်ကျမ်းအခန်းကြီး9အပိုက်ငယ်ဘလောက်လဲဆိုရင်14ရှင်မဿဲ9 14မှာတင်တို့ဒီဤလောကကြီးအလင်းဖြစ်ကြ၏တောင်ထိပ်၌တည်သောမြို့ကိုမကွယ်နိုင်စီမီထူရီတောင်းစလားအောက်၌ဖုံးထားလိမ့်မရှိအိန္ဒုအိန္ဒအပေါင်းတို့ဒီအလင်းကိုရစေခြင်းကစီမီခုံပေါ်မှာတင်ထားလိမ့်ရှိအဒီနေ့ကျမ်းစာပါပြောတင်းတို့ဒီလောကရဲ့အလင်းနဲ့အလင်းဆိုတာတင်းတို့ဒီလောကဤလောကရဲ့အလင်းတောင်ထိပ်၌တည်တဲ့မြို့မကွယ်နိုင်ဘူးတဲ့အလင်းကိုကွယ်ထားလို့မရဘူးတဲ့အလင်းဆိုတာတလောကလုံးကိုမြင်ရမယ့်အရာဖြစ်တယ်ဒါကြောင့်ဘူးတဲ့စီလူတွေကားတဲ့စီမီထုံးမိမှဖုံးကွယ်ထားတယ်ဆိုမှရှိဘူးတဲ့စီမီဆိုတာကထိုင်ခုံပေါ်မှာလူတွေမြင်အောင်ပြတတ်တဲ့အရာဖြစ်တယ်ဒီနေ့ဘုရားတခင်တင့်ကိုလောကရဲ့အလင်းတစ်ဖွဲလူတွေရှိမှခေါ်ထုတ်ချင်တာဖြစ်တယ်
တည့်ရဲ့ပဝင်းကျင်ကိုပြောင်းလဲဖို့ခေါ်ထုတ်ခြင်းတယ်တည့်ရဲ့မိသားစုထဲမှာအပြောင်းလဲလုပ်ဖို့ခေါ်ထုတ်ခြင်းတယ်တည့်ရဲ့လုပ်ငန်းထဲမှာတင့်အားဖြင့်ကောင်းခြင်းဖြစ်ဖို့ဘုရားသခင်ကတင့်ကိုတုံးကျင်နေတာဖြစ်တယ်ဘာလို့လဲဘုရားသခင်ကလည်းအရာကိုကောင်းတယ်ကျွန်တော်တို့မိဘတွေရဲ့သဘောတရားကလည်းဘုရားရဲ့သဘောထားနဲ့တူတယ်ကျွန်တော်တို့ကလေးတွေကိုလေနော်ကိုသားသမီးတွေကိုအရာခေါ်ထုတ်ခြင်းတယ်လေနော်နည်းနည်းလေးစကားပြောတိုင်ကြည့်ပြောတတ်နေပြီဆိုပြီးမှကျွန်တော်တို့ကအရာနဲ့မှပျော်ပေးတာဘယ်သူ့ဆိုမှကိုသားသမီးတွေကိုကြောင်ကြောင်မှထိုက်ထားတာဆိုမရှိဘူးစကားလေးသူပြောတတ်တဲ့အရာလေးဖြစ်ဆိုတော့ကျွန်တော်တို့ကဟာဒီမှာ तू ကနော်စကားပြောတတ်နေပြီဟာ तू ကဒီမှာနော် thank you လို့ပြောတတ်နေပြီဆိုမှသူ့ကိုဘာလို့လဲဆိုပေါ်ထုတ်ပေးခြင်းတယ် तू ကဘာလို့လဲဆိုကိုသားသမီးဆိုတော့လေနော်ဒါမိခင်တိုင်းပဲသိတယ်လူငယ်တော့သိမှာမဟုတ်ဘူးအဲ့ခံစားချက်မိခင်ကနော်ကိုသားသမီးကကျွန်မဆိုပူဆိုးတယ်တစ်နှစ်တစ်နှစ်ကျွန်မသမီးရဲ့အပြောင်းလဲတွေကိုလေအောင်းအိုးရလောက်အောင်ကျွန်မမြင်တွေ့ရတယ်ဘလို့ဘလို့ပြောင်းလဲနေမှာမသိအဲ့ဒါလေးတစ်ခါချက်ရှိကျွန်မ Facebook မှာမျှဝေတတ်တယ်ကျွန်မကလေးရဲ့အပြောင်းလဲလေးတွေပေါ့နော်အဲဒါလေးတွေဘာလို့လဲအမေတယောက်လေကိုသားသမီးရဲ့ပြောင်းလဲမှုလေးတွေကိုလည်းမြင်စေခြင်းတယ်ဒီနေ့ဘုရားသခင်ကတင့်ရဲ့ပြောင်းလဲနေတဲ့အသက်တာကိုတလောကလုံးရှိမှချပြခြင်းတာဟာလေလုယာဒီနေ့ဘုရားသခင်လည်းကျွန်တော်တို့နှလုံးသားဘာကြောင့်အသိုင်းရှိတာလဲကိုသားသမီးတွေကိုဟူးကြောင်မှထိုးတဲ့မိဘဆိုမရှိဘူးကိုသားသမီးတွေကဘာမှမပီကလာပီကလာစကားပြောတတ်ရင်လည်းလူတွေကိုပြပေးခြင်းတယ်ဘာလို့လဲသားသမီးချစ်လို့ကိုသားသမီးကိုမွေးထားလို့လေကိုကဘာမှမဟုတ်ပေမဲ့ပေါ်ထုတ်ခြင်းတယ်ဘုရားသခင်ဒီချက်တော်ဆိုးနေတယ်ဒီနေ့တင်းတဲ့ကျမတို့ကိုဒီလောကကြီးမှာ तू ကကျမတို့ကဘုရားဘုံအတွက်ပါဆိုသူကပြသခြင်းတာခက်တာကကျမတို့ကဘာဖြစ်တာလဲအပြင်ထွက်လို့ဘုရားခေါ်ထုတ်လို့မရအောင်ဖြစ်နေနောက်ဘလုံးမခေါ်ထုတ်လို့မရအောင်ဖြစ်နေဘာလို့လဲကျမတို့အသက်တာထဲမှာဘုရားသခင်ကဘုရားပဲစစ်ပြီးမှကျမတို့ကဘုရားလိုမစစ်နေလို့ဖြစ်နောက်ဒီမှာကျမ်းစာပါပြောလဲစီမီးထွန်းပြီးမှတောင်းစလားအောက်မှာဖုံးထားတယ်ဆိုမရှိလဲကိုယ့်အိမ်မှာမီးထွန်းมาတယ်ဆိုမှထိတ်မှာပဲထွန်းมาပေါ့မီးထွန်းมาတော့ကျောင်းကလောင်ကဒင်အောက်မှာပဲထွန်းမလဲဘာကြောင့်လဲမီးကလူတွေလင်းဖို့အတွက်လူတွေအတွက်အကျိုးပြုဖို့ဆိုရင်ကျမတို့မီးကိုခုံပေါ်မှာတင်မယ်ဒါမှမဟုတ်အမြင့်ဆုံးမှာကျမတို့ထွန်းကြမယ်ဒီတဘောပဲဘုရားသခင်တုတ်တားသမီးတွေကိုဒီလောကမှာအလင်းတစ်ဖွဲသူတုံးခြင်းတယ်ဖျားလူစစ်ဖြစ်ဖို့ဖြစ်တယ်ဒါကြောင့်ဒီမှာညီကိုမှကြည့်အောင်ဖျားသခင်ဟာဖျားသခင်အတွက်တကယ်ပဲစစ်မှန်တဲ့ဖျားသားသမီးတယောက်ဖြစ်လာပြီဖျားလူဖြစ်လာရင်ဖျားကလည်းအဲ့ဒီလူတွေရောက်တဲ့နေရာတိုင်းမှာနိုင်ငံတွေကိုအပြောင်းလဲလုပ်ပေးတယ်ဥပမာဆိုဒန်ယေလတက်တာဘာဘလုံနိုင်ငံရောက်တော့တယ်သူရောက်မှပဲနိုင်ငံကြီးကအချင်းပြောင်းဖြစ်တယ်သူရောက်တဲ့အခါမှာနိုင်ငံထဲမှာကြီးမားတဲ့အပြောင်းလဲတွေဖြစ်တယ်ဒန်ယေလရောက်တဲ့အခါဘာလို့လဲဒန်ယေလကဖျားလူအစ်စ်ဖြစ်နေတာနော်သူ့လိုပဲနော်ယေရုရှလင်မြို့ကနေဖျားခဲ့ယူဒတွေဖနာသူ့လိုလူတွေတွေအများကြီးရှိတယ်ဒန်ယေလပဲမဟုတ်ဘူးတခြားသောလူငယ်တွေနော်ယူဒလူမျိုးဂျူးလူမျိုးတွေအများကြီးပါသွားတယ်ပါသွားကြသေးတယ်ဒါပေမဲ့ဒန်ယေလကဘာယူချင်လဲဆိုသူတို့ကဖျားခဲ့ထောက်ရဖျားရဲ့လူစစ်ဖြစ်တဲ့ခါဘာကလုံနိုင်ငံကြီးကိုအပြောင်းလဲလုပ်စေတာဖြစ်တယ်ဖျားခဲ့ကလေဒန်ယေလဖျားလူစစ်တဲ့ဖြစ်တဲ့အတွက်ဖျားခဲ့ကဒန်ယေလကိုမဖုံးထားဘူးအာမင်ဖုံးထားလားမဖုံးဘူးဖျားခင်ကဘာဘလုံနိုင်ငံမှာသူ့ကိုပြတတ်တယ်သူ့ကိုဒါပဲလေပြတတ်ပေးတယ်ဥပမာဆိုရင်ကျမတို့ဈေးတွေပဲတွားတဲ့ခါလေစင်ထရယ်တွားတဲ့အခွင့်တွေတွေ့ပဲနော်စင်ထရယ်မှာတွားတဲ့ခါမှာကျမတို့ပစ္စည်းတွေရောင်းတယ်ဥမာပေါ့ကျမကနည်းနည်းကောင်းတဲ့ brand တွေပဲပြောတော့မယ်နော်ဥမာပေါ့ပစ္စည်းတွေ cosmetic ဆိုလဲနော်Dior တစ်စိတ်တော့ Chanel တစ်စိတ်တော့အဲ့ဘာညာသူတို့တွေကအကောင်းဆုံးလူတွေရဲ့မြင်တာတဲ့နေရာမှာချပြထားတာအဆုတ်မချပြထားဘူးနော်အစ်စ်ကိုချပြထားတာမကောင်းတဲ့အရာတွေသူတို့ချုပ်ပလဲဒီလိုမျိုးဘယ်လိုခေါ်မလဲဈေးရောက်တဲ့ဆင်မှာသူတို့မတင်ထားဘူးလူတွေကိုမြင်လိုက်တာနဲ့ကြွေသွားစီမဲ့ပစ္စည်းတွေတင်ထားတာဘာလို့လဲဆိုလူတွေကိုဝေချင်အောင်တင်ထားတာအဲ့ဒီပစ္စည်းကိုကြည့်ပြီးတဲ့အခါမဆန်မရှိတဲ့လူပဲရှောင်ရှောင်တော့မှာနော်ပဆန်အထက်လိုက်ပါတဲ့လူကတခါတည်းကောက်ဝေချင်အောင်ဘာလို့လဲဆိုသူပြတယ်ဆိုတာကအကောင်းဆုံးကိုပြတယ်ဒီနေ့ဘုရားသခင်ကလည်းတင့်ကိုဂီဂဘာလောကကြီးတွေပြသမယ်တင့်မိသားစုထဲမှာတင့်အားဖြင့်ပြသဖို့ဘုရားသခင်အလိုတော်ရှိတယ်ဟာလေလုယာဒီကနေ့မှာဘုရားသခင်တင့်ကငါသားစစ်ဖြစ်တယ်သူကငါ့ရဲ့လူစစ်ဖြစ်တယ်ဆိုမှတင့်မိသားစုကဘုရားသခင်ဖော်ထုတ်ပေးပါစေတင့်အတန်းဝိုင်းမှာတင့်ဟာဘုရားလူစစ်ဖြစ်တယ်ဆိုတော့ဘုရားဖော်ထုတ်ပေးပါစေတင့်ရဲ့အသင်းတော်ထဲမှာဖော်ထုတ်ပေးပါစေဒီနိုင်ငံမှာတင့်ဟာဘုရားလူစစ်ဖြစ်တယ်ဆိုတော့တင့်ရဲ့အတန်းဝိုင်းမှာဘုရားသခင်ဖော်ထုတ်ပေးပါစေဘာလို့လဲဆိုတော့ဘုရားသခင်ကပုံရှိုးွယ်ရှိုးဘုရားအလုံးမလုံးတတ်ဘူးအာမင်ဘုရားကသူ့လူစစ်ဖြစ်တဲ့ခါတိုင်းမှာအမြဲတမ်းဖော်ထုတ်ပေးတယ်ဒန်ယေလဘက်ဘလုံနိုင်ငံရောက်သွားတယ်ဒန်ယေလဘုရားလူစစ်ဖြစ်တယ်ဒါကြောင့်ဘုရားသခင်ကလေဒန်ယေလကိုလေမဖုံးထားဘူးသူ့ကိုဘာလုပ်တာလဲဆိုရင်နန်းတော်တဲထိသူ့ကိုဘောက်တာလဲဆိုဖော်ထုတ်ပေးတယ်တီယန်နဲ့ကျမ်းစာမှာကြည့်တဲ့ခါမှာယောတာလည်းအတိုင်းပဲယောတာကအဲဂရုပြည်ကိုကျုံပြစ်ရောင်းစားတာပဲဒါပေမဲ့ယောတာကဘုရားလူဖြစ်တယ်သူကထာဝရဘုရားကိုကြောက်ရွံ့တယ်ဘုရားကိုကူးစားတယ်ဘုရားကိုကြောက်ရွံ့တယ်ယူတေးတယ်
ဖယားလူစစ်ဖြစ်တဲ့ရောတပ်ကိုဖယားကလည်းဟာပေါတိဖာအိမ်မှာပဲမထားဘူးနော်အေဂရုပြီဖာရောရဲ့အမဖြစ်တဲ့ပေါတိဖာအိမ်လေးထဲမှာပဲသူ့ကိုမဖုံးထားဘူးသူ့ဘာလို့တားလဲနားတော်တဲ့ဒီဖယားကစွဲထုတ်ပြီးမှပြတာဒါကြောင့်ယောတပ်ဒီဖယားလူစစ်ဖြစ်တဲ့ယောတပ်ဒီအေဂရုပြီရောက်တဲ့ခါမှာကာလတစ်ခုမှာအေဂရုနိုင်ငံကြီးဟာနိုင်ငံကြီးအပြောင်းလဲဖြစ်သွားတယ်သူ့ကိုယ်တိုင်ရှင်ပြန်တက်လို့ရတယ်ဒါဘဘလုံမှာဒိုင်ရင်လည်းဒီတိုင်းပဲဒါဆိုကျန်းစာမှာသူတို့ဘာလို့ဘုရားရှင်ကဒီတိုင်းပေါ်ထုတ်ထားတာလဲဒီဟာမကောက်အများကြီးရှိတယ်ကျန်းစာမှာနော်ဘုရားရှင်ကသူ့လူစစ်ဖြစ်ပြီးဆိုပေါ်ထုတ်ပြီဒီနေ့ဘုရားရှင်တင်ရဘုရားရှင်အတွက်ဘုရားလူစစ်ဖြစ်ပါစေအာမင်တင်ရဘုရားရှင်အတွက်ဘုရားကိုချစ်တဲ့သားသမီးဖြစ်တယ်ဒီနေ့တင်ရဘုရားကိုကိုးစားတဲ့သူဖြစ်တယ်တင်ရဘုရားကိုယုံတည်တယ်တင်ရဘုရားကိုကြောက်ရွံ့တဲ့လူစစ်ဖြစ်တယ်ဆိုရင်ဘုရားရှင်တင်ကိုကြာကြာမဖုံးထားဘူးဘုရားကပေါ်ထုတ်မှာဖြစ်တယ်ဘလို့ပေါ်ထုတ်မှာလဲဘလို့ပေါ်ထုတ်မှာလဲပေါ်ထုတ်တယ်ဆိုတာပါဟိုမြောက်ကားကြီးဖြစ်ဖို့ပေါ်ထုတ်တာလဲမဟုတ်ဘူးကျမတို့အတိုင်းဝိုင်းတွေကိုချိန်ပြောင်းဖို့ဖြစ်တယ်ကျမတို့မိသားစုထဲမှာချိန်ပြောင်းဖို့ကျမတို့ဘာဖြစ်နမိတ်လက္ခဏာကြီးဖြစ်လာဖို့ကျမတို့ရဲ့အသက်တာအဖြစ်လူတွေကောင်းကြီးဖြစ်ဖို့ဖျားချိန်ပြောင်းမှာတင်မြောက်ကားကြီးဖြစ်ဖို့ချိန်ပြောင်းမှာမဟုတ်ဟုတ်လားတင်တခါတဲ့ကလောကလုံးဂယုမဆိုင်နိုင်တော့တဲ့ပုံစံဖျားအတားမျိုးချိန်ပြောင်းမှာဘုရားတကတင်အဖြစ်လူတွေမင်္ဂလာဖြစ်စေတဲ့အတိုင်းဝိုင်းတစ်ခုဖြစ်အောင်ဘုရားကတင်ကိုချိန်ပြောင်းမှာဘဘလုံနိုင်ငံမှာဘသူရောက်တော့လေဒန်ယီလာရောက်တဲ့ခါမှာဘဗလုန်နိုင်ငံဟာအသက်ရှင်တဲ့ထာဝရဘုရားတိတဲ့နိုင်ငံဖြစ်လာတဲ့အထိနော်ဘုရားခင်ကိုကြောက်ရွံ့လာတဲ့အထိဘဗလုန်ရှင်ဘီရင်တွေကဘုရားကိုယုံတည်လာတဲ့အထိဘုရားကဒန်ယီလာအဖြစ်ချိန်ပြောင်းတယ်ယောတာအဖြစ်လဲဟောအသက်ရှင်တဲ့ဘုရားခင်ကတည်းကအိမ်မက်ယူပါယုန်တွေကိုပြေးနိုင်တဲ့ဆိုတော့ဖာရောတိတဲ့ဒီဘုရားကချိန်ပြောင်းတယ်ဒီနေ့မိတ်ဆွေကိုဘုရားခင်ကသူ့လူစစ်ဖြစ်လို့ရှိရင်ဘုရားကကြောက်မှမထားတာဘူးဒီနေ့တင့်အချိန်တွေကတော့အလုံးလုံးတဲ့လုပ်ငန်းလေးပဲမဆုမပို့လို့တင်တင်ရမယ်အာလူတွေထင်ကြီးစရာမကောင်းတဲ့အလုပ်လုပ်ထင်ရမယ်မဟုတ်ဘူးတင်ရဘုရားလူစစ်ဖြစ်ရင်ဘုရားကတင့်ကိုဖော်ထုတ်မှာအာမင်ဘုရားကတင့်ကိုဖော်ပြမှာဘလို့ဖော်ပြမှာလဲတင့်အဖြစ်မိသားစုတွေကအောင်းအိုးဝေကောင်းကြီးမနိုင်ဖြစ်နေတာတင့်အဖြစ်အလုပ်ကွင်တွေကတင့်ရဲ့စကလုံးတွေတင့်ရဲ့လှုပ်ဆောင်မှုတွေကနမိတ်လက္ခဏာဖြစ်နေတာတင့်ကိုယ်တိုင်ကဘုရားလူစစ်ဖြစ်တဲ့အတွက်တင်ရောက်တဲ့နေပယ်တိုင်းကကောင်းကြီးဖြစ်လာအာမင်ဟာလေလုယာဒါဆိုကျွန်တော်ဒီမှာစဉ်းစားကြည့်အောင်တော့ဘုရားတကယ်ကျွန်တော်တို့ကိုအစ်စ်ဖြစ်ကြောင်းဖော်ပြခြင်းကျမပြန်ပြောမယ်တင်တော်အတုမကြိုက်ဘူးဆိုဖះလဲအတုမကြိုက်ကျမအတုမကြိုက်အတုတွေကတိတ်အဆင်မပြေဘူးနော်အတုဆိုတာရွှေအတုပေါ့စိန်ဆိုလဲအတုနော်ငွေဆိုလဲအတုကြိုက်လားဗတ်ငွေတစ်ထောင်တော့ပေးပါတယ်ဗတ်ငွေတစ်ထောင်ကျမတို့ကလည်းတရုတ်ပွဲမှာလေတရုတ်နတ်ပွဲတွေမှာတုံးတဲ့တစ်ထောင်အတုတော့ကျမမလိုချင်ဘူးဟုတ်တယ်မလားကျမတို့ငွေပေးရင်လဲအစ်စ်ပဲလိုချင်တယ်တင်တော်အစ်စ်လိုချင်ပြီးမှဖះတကယ်နဲ့တင့်ဘဝမှာဖះကိုချစ်တယ်ဆိုတာအစ်စ်မှလိုချင်တယ်ညီကောင်မမတို့ဘာလို့ကျမတို့နှလုံးသားထဲမှာအစ်စ်တွေတန်းတာလဲကျမတို့နှလုံးသားဖះရဲ့ဝိညာဉ်နဲ့ဖြည့်တာတို့ကျမတို့ကဖះကဝိညာဉ်နဲ့ဗန်ဆင်းချင်းခံရတဲ့အတွက်ကျမတို့ကအစ်စ်တွေကိုလိုချင်တယ်ဒီတဘောတရားပဲဖះကလည်းတင့်ဘဝမှာတင်ဖះကိုတကယ်ချစ်တယ်ဆိုတော့အစ်စ်ကိုလိုချင်တာဖြစ်တယ်အာမင်ဟာလေလုယာတချို့ချစ်တော်ညီကောင်မတွေတင့်ကိုတင်ဖះလူအစ်စ်လို့ပြောနိုင်ပြီလားအခုချိန်ဒီမှာဖြစ်တာလေဒီနေ့ဒီချိန်ဒီဖယားနဲ့ပတ်သက်ပြီးမှဘာမှစိတ်ဝင်စားမှုမရှိလောကအရာပဲစိတ်ဝင်စားတင်ဖယားလူစစ်မဖြစ်နိုင်ဖယားတင်ကိုပွဲထုတ်လို့မရအောင်ကျမတို့လေဟောအရင်ခေတ်တုန်းကမြန်မာပြည်မှာဇက်ပွဲတွေရှိတယ်ဇက်ပွဲတွေမှာအကတွေကိုခေါ်ထုတ်ပြီးဆိုရင်လေသူကတကယ့်ကိုအကဘယ်လိုခေါ်မလဲကျမတို့မြန်မာပြည်မှာတော့ဇက်ပွဲဆိုအကမင်းသားပေါ့အကမင်းသမီးမင်းသားတကွက်နှစ်ကွက်တက်ပြီးမှမင်းသားမင်းသမီးလို့လို့မရအောင်သူကစင်ပေါ်မှာကရမှာဖြစ်တဲ့အတွက်အကကွက်စုံအောင်တိုက်ရတယ်။သူကကွက်စုံကျွမ်းကျင်မှအဲ့ဒီသူတို့ရဲ့ဇက်တပင်လောကကနေတုံးကိုမင်းသားအဖြစ်တင်တာ။မင်းသမီးအဖြစ်တင်တာ။တကွက်နှစ်ကွက်လေးကျမတို့လိုမျိုးဟာလာလက်ကလေးချူမိုင်မိုင်ကဒီလိုလေးကပြယုံနဲ့သူ့ကိုစင်ပေါ်မတင်ဘူး။အတိတ်ပဲကလူတွေကိုချပြရုံမယ်ဆိုရင်အစ်စ်အမှန်တတ်တဲ့လူပဲချပြတယ်။ဒီနေ့ဘုရားသခင်ကဝိညာဉ်နေပင်မှာတင့်ကိုချပြဖို့တင့်ရဲ့အတန်းမှာချပြဖို့တင့်ဘုရားလူစစ်ဖြစ်မှဘုရားချပြလို့ရမယ်။အာမင်ကျမတို့အရောက်တိုင်းဒီကနေ့မှာဖယားလူစစ်ဖြစ်ဖို့ရွေးချယ်ပါတင်တိုင်းပဲနေချင်တို့နေတဲ့ဘဝကိုနောင်တရပါဖယားမပါဘဲနဲ့အသက်ရှင်တဲ့ဘဝကြီးကိုနောင်တရပါဖယားအတွက်စိတ်အားမထက်တန်တဲ့ဘဝကြီးကိုနောင်တရဖို့လိုတယ်ဝိညာဉ်တော်ရဲ့ကူညီခြင်းလိုအပ်တာဒါဆိုဟုတ်ပြီကျမတို့မိကိုရဲ့အဖြေပြောမယ်နော်ဖယားလူစစ်ဖြစ်တယ်ဆိုတာဘယ်လိုလုပ်ရမလဲဆရာမရင်ဖယားလူစစ်တယောက်နေတဲ့နော်လူတွေအတွက်ကောင်းကြီးဖြစ်တဲ့သူနော်ဖယားရဲ့နိုင်ငံအတွက်ကောင်းကြီးဖြစ်တဲ့သူကြောက်ကျွန်တော်ဘယ်လိုဖြစ်ရမလဲဆိုနံပါတ်တဲ့အချက်ကမျက်မှောက်တော်မှာကြီးထွားခြင်း
ပြန်ပြောမယ်နံပါတ်၁ချက်ကမျက်မှောက်တော်မှာရှမွေလောကပိုက်ပရိုဖက်စစ်ဖြစ်ရခြင်းကြောင့်ရင်ကသူကပညာရအိမ်တော်မှာကြီးထွားတာဖြစ်တယ်အဲ့လိုပြောလို့ဘုရားကျောင်းမှာအကုန်လာပြီးနေရမပြောတာလားမဟုတ်ဘူးကျွန်မပြောချင်တာဘုရားရဲ့မျက်မှောက်တော်အိမ်တော်မှာကြီးထွားတယ်ဆိုတာ present of god ဘုရားတကယ်မျက်မှောက်တော်ဘုရားနဲ့ worship လုပ်တာဘုရားနဲ့ကိုးကွယ်တာဘုရားကိုချီးမွမ်းတာဘုရားကိုယိုသိတာဘုရားအတန်တော်ကိုနားတော့အဲ့ဒီမျက်မှောက်တော်ထဲမှာနေ့စဉ်ရှင်သန်ကြီးထွားတော်ပြောတာရှမွေလောကလေသူ့အမေကနိုးနဲ့ကွာပြီးကလေးကနေပို့လိုက်တာသူ့ဘဝတစ်ချောင်းလုံးဗိမာန်တော်ထဲမှာသူကြီးတယ်နေ့စဉ်ဘုရားတန်ငငယ်လေးကနေဘုရားတန်ကြားတယ်အီလီယက်နော်နှုတ်ကပတ်တော်ပြောရန်ကြားတယ်ဗိမာန်တော်ထဲမှာသူနေ့စဉ်အစေခံတယ်မှုလို့တယ်အာအဲ့ဒီအပေါ်မှာပဲသူကရှင်တန်ကြတယ်ဒါဆိုစံစာမှတ်တမ်းနေတယ်ရှမွေလကအစဉ်တိုင်းကြီးသွားတယ်တဲ့အဲ့ဒါနဲ့ပဲမပြီးဘူးဘာပါတော့ဘုရားအတူရှိခြင်းကလည်းသူနဲ့ရှိသွားတယ်တဲ့ချစ်တော်ညီကောင်မတဲ့ဒီနေ့တင်ဒီဘုရားကလူစစ်ယုံကြည်သူအစစ်ဘုရားသားသမီးအစစ်ဖြစ်ခြင်းရဲ့မျက်မှောက်တော်ထဲမှာရှင်တန်ရတယ်အာမင်မျက်မှောက်တော်ဆိုနားလည်မလားဘုရားခင်နဲ့အချိန်ယူတော့အသက်တာဘယ်တယောက်ရှိကြလဲငါအရန်မောတော်တို့ငါရန်နဲ့အိတ်ချင်လို့ဆိုတဲ့အကြောင်းပြချက်ကတည်တဲ့အထိရှိမှဖြစ်တယ်ကျမပြောမယ်လူဖြစ်လို့ရှိလူတိုင်းကအိတ်ချင်တာကလေလူတိုင်းအလုံးလုံးတဲ့လူလည်းအိတ်ချင်တယ်မလုံးတဲ့လူလည်းအိတ်ချင်တယ်နော်တဲ့ငါအချိန်မရှိဘူးငါပြင်းလို့ငါအိတ်ချင်လို့ငါပင်ပန်းလို့ငါမောလို့ဆိုတဲ့အကြောင်းပြချက်ကတင်အသက်ရှင်တွေ့ရှိနေမှဖြစ်တယ်တဲ့ဒီတိုင်းအဲ့ဒါရှိနေမှာဖြစ်တယ်။ဒါပေမဲ့ဒီနေ့ညီကိုမတဲ့ဖခင်ရဲ့ present of god ကိုမျက်မှောက်တော်ဖခင်ရဲ့ present of god ဆိုတဲ့ဖခင်ရဲ့မျက်မှောက်တော်နဲ့ရှင်တန်ကြီးထွားခြင်းကအဓိက main ဖြစ်တယ်။ဒီနေ့ကျမတို့ရဲ့ဝိညာဉ်ကြီးရောက်ပြန်လဲစမ်းစစ်ရအောင်။မေတ္တာပွဲခြင်းအသင်းတော်နဲ့လက်တွဲခြင်းဖခင်ရဲ့အသင်းတော်ပေါ်မှာပေးထားတဲ့အခွင့်အာဏာယူပါယုံအသင်းတော်ပြီးဖခင်ကနေပေးထားတဲ့ပရိညာဉ်နေနဲ့လက်တွဲဖို့လို့အသင်းတော်တဏှာကိုကတဏှာမရအောင်ဟလာပြရခင်အဲ့အတင်းတော်ဆိုပါလေဖခင်ရဲ့အိမ်တော်မှာအစီခံခြင်းဒါကမျက်မှောက်တော်ဖြစ်တယ်ညီကိုမတဲ့ဒီဒီကျမတို့ရဲ့ကိုယ်တိုင်မျက်မှောက်တော်လည်းတည်ဆောက်ဖို့ဖြစ်တယ်ဆူတောင်းခြင်းတွေကြည့်အောင်ကိုစံစာဥတော်တချို့တွေဖခင်เจ้าမှာခြံခဲ့တယ်ဘယ်လိုဖတ်လဲတော့ကျမမသိဘူးစံစာဥဖခင်เจ้าခြံခဲ့တယ်ဆိုတော့တေချာတင်စံစာမဖတ်ဘူးစံစာမပတ်မနဲ့တင့်ဘဝအသက်တာကဘလို့မှတင်ဟာဖခင်လူစစ်မဖြစ်နိုင်ဘူးညီကိုမမတဲ့ဘာလို့လဲတိလာကျမတို့ကနေ့စဉ်ဒီနှုတ်ကပတ်တော်ကနေဘုရားသခင်စီကအတန်ကြားရတယ်ဒီနှုတ်ကပတ်တော်ကဘုရားသခင်ရဲ့ရှိတဲ့နေရာကိုကျမတို့ကိုလမ်းညွန်ပေးတယ်ဒီအတန်နေမကြားလို့မရအောင်ကျမပြောချင်တာကစာမဖတ်တတ်တဲ့လူကလွဲရင်ပေါ့နော်အားလုံးကဒီမှာတော့ဖတ်တတ်နိုင်တဲ့သူအများဆုံးပဲအခုခေတ်ကာလအရန်ကောင်းသွားတယ်စာမဖတ်တတ်ရင်တော့မှနားနဲ့နားထောင်လို့ရတယ်အတန်နေနဲ့ကျမ်းစာတွေထုတ်ထားပေးတယ်ဘလောက်တော့ကောင်းတဲ့ခေတ်ကာလလဲဒီနေ့ညီကုံမတယ်နံပါတ်1မျက်မှောက်တော်မှာကြီးထွားရမယ်ဖျားနဲ့ဆိုင်တဲ့အရာမှာ ethic ဖြစ်ဖို့လိုတယ်။ဒီနေ့ကိုယ့်ကိုမေးလာဆူတောင်းရအောင်ပြောရင်9မိနစ်လောက်ဆူတောင်းပြီးအတကုံအားတွေတန်းနေပြီဆိုတင်ဝိညာဉ်ကြီးရမှာလုံးဝ ethic မဖြစ်တော့ ethic ဆိုပါလေတကြွတာလမ်းစားတာမရှိတော့ကျမကအဲ့ဒါလေးကိုကျမအားပေးခြင်းတယ်။တချို့ကဆူတောင်းတယ်9မိနစ်လောက်ဆိုအမလီအားတွေတန်းအချောတော့ပါတော့စကား9မိနစ်လောက်နဲ့ဆူတောင်းပြီဆိုရင်တောင်ရောက်မြောက်ရောက်နဲ့ဆိုရင်သိကြတယ်။တင်းရဲ့ဝိညာဉ်ကြီးရကတင် ethic မဖြစ်ဘူးတင်မလမ်းစားနေဘူး။ဒီနေ့ညီကိုမတယ်ကျမတို့ဖျားရခင်တင့်ကိုလေကြောင်မှာမထားခဲ့ချင်ဘူးနော်။ဒါပေမဲ့လေဖျားရခင်ကလေယုံကြည်လူတိုင်းကိုကြောင်မှာမထားချင်ဘူး။ဟိုးဗါလဲလူမတိသူမတိဒီလောကကြီးမှာတည်တော်ဖို့ဖျားရခင်မထားချင်ဘူး။ကျမတို့အားဖြင့်လူတွေကောင်းကြီးတွေကြွယ်ဝခံစားဖို့ဖျားကကျမတို့ကိုဖော်ထုတ်ချင်တယ်။ဒါပေမဲ့တင်မျက်မှောက်တော်မှာကြီးထွားပါ။ဒီနေ့ကျမနောင်တရစီချင်တယ်။ကိုယ့်ရဲ့လူဖြစ်တည်အားလို့ဆိုတာနောင်တဆိုတဲ့အရာကတော့အမြဲတမ်းကျမတို့အမြဲတမ်းချိန်ပြောင်းရမယ့်အရာဖြစ်ပါတယ်။ကျမတို့ဖះရတဲ့အချိန်ယူခြင်းမျက်မှောက်တော်မှာကြီးထွားခြင်းဖះရဲ့အတန်တော်ကြားတာခြင်းအသင်းတော်ရဲ့ယူပါယုံမှာလက်တွဲခြင်းဖះရဲ့ဘုန်းတော်အတွက်ရက်တည်တော်သက်တာရှိဖို့အင်မတန်မှယကြည်တယ်။ဆုတောင်းတာတော့မှကျမတို့စိတ်ဝင်စားတင်ဘလို့မှဖះလူစစ်မဖြစ်နိုင်။ဖះသားသမီးအစ်စ်ဆိုတာမဖြစ်နိုင်။ဖះလူအစ်စ်မဖြစ်ပဲဖះကဘလို့ပေါ်ထုတ်ပြီးတင်ကိုတုံးပါလဲ။ဒါငါသမီးနော်ဖះအရှက်ကွဲမှာပေါ့။ဒါငါသားနော်ဖះအရှက်ကွဲမှာယောဘကိုဖះကပေါ်ထုတ်လိုက်တာဖះအရှက်မကွဲဘူး။ဖះအရှက်မကွဲဘူး။ဒီနေ့တင့်ကိုဒါမှသမီးလို့ပြောပြရင်အရှက်ကွဲမှာနော်။ခါကျကျွန်တော်တို့ကလေးတွေလေအယားနဲ့တချီတွေတင်ထားပေးတာအဟုတ်ကြီးရနေပြီ။လူရှိမှဆုံခိုင်းနေသူတော့ဘာဖြစ်တာလဲ။မစိုးတော့ဘူးအဲ့မိဘအရှက်ကွဲရော။အဲ့လိုမဖြစ်ရအောင်။နောက်အချိန်ကျကျွန်တော်တို့အယားစိတ်ဆိုးချင်တယ်လေနော်။နေ့ခုနကောင်းကောင်းဆူထားတယ်လေ။နေ့ခုနကောင်းကောင်းရထားတယ်လေ။လူတွေလည်းရှိမှလည်းကာကိုတားသမီးတော့ဟေးအေးမာမီပေါ့လေအဲသူစိုးနိုင်ပြီဆိုမှထုတ်တဲ့ခါကျတော့ဟိုပါဇက်ကလည်းမခွင့်တော့ဘူးဆိုမိဘတွေအများစိတ်ဆိုးခြင်းတယ်ကိုတားသမီးကို
ဖယားသခင်ကလေကျမတို့ကိုငါသား तू อ่ะငါသမီး तू तू อ่ะ तू ကိုအဲ့လိုပြချင်တာကျမတို့ तू อ่ะဖယားရဲ့သဘောတမာပါအရန်ကြွားချင်တယ်ဖယား तू ကျမတို့ကိုအဲ့လိုဖော်ထုတ်ချင်တယ်ဒါပေမဲ့ညီကိုမတယ်ကျမတို့အသက်တာမျက်မှောက်တော်မှာမကြီးထွားရဲ့မျက်မှောက်တော်ထဲမှာကျမတို့ကြီးထွားခြင်းကိုမရွေးချယ်ဖယားလူစစ်တင်မဖြစ်နိုင်တေခရိယန်တယောက်တော့ဖြစ်နိုင်တယ်နာမည်ခံခရိယန်ဖြစ်နိုင်တယ်ဒါပေမဲ့ဖယားတကယ်တင့်ကိုထုတ်ပြီးကြတာလောက်တဲ့အထိနော်တင်လိုက်တဲ့အထိစင်ပေါ်တင်လောက်တဲ့အထိဖယားတကယ်တုံးလို့မရဘူးဒီနေ့ဒီအတွက်ကျွန်တော်တို့ပြန်လိုက်ဆန်ခါရအောင်နံပါတ်1ဖယားလူစစ်ဖြစ်ဖို့နံပါတ်1က separation separate ပေါ့တနည်းအားဖြင့်ဇာတိနဲ့လောကနဲ့အရာအကျွမ်းဝင်ဖယားလူမဖြစ်နိုင်နားလည်မလားမသိဘူးတော့24နိုင်ရှိတယ်အဲ့ချိန်10နိုင်နှုတ်မယ်ကျန်တဲ့ချိန်နဲ့အလုပ်လုပ်တာပေါ့ကျန်တဲ့4 5 10နိုင်ကဖုန်းနဲ့မျက်နာနဲ့တော့မချအောင်ဆိုရင်တင်ဘလို့ဘလို့လို့ဘလို့လို့တင်ဟာလောကနဲ့တင် spread လုပ်နိုင်မလဲနော်လောကနဲ့ spread လို့ spread ဆိုပါလေတီးချာတန့်ရှင်းခြင်းဒုတိယချက်ကတန့်ရှင်းခြင်းဘာလို့လဲဆိုကျမတို့ကိုးကွယ်တဲ့ဘုရားက holy တန့်ရှင်းတဲ့ဘုရားဖြစ်တယ်ဒါကြောင့်ဘုရားလူစစ်ဖြစ်ဖို့တင်ဟာ separation လို့ separate ဆိုလောကနဲ့တန့်ရှင်းဖို့လို့လောကနဲ့အဲ့လိုပြောလို့လောကကြီးကတည်တော်ဖို့ပြောတာလားမဟုတ်လောကီသားတွေကဆဲတယ်တင်ဆဲဖို့မဟုတ်လောကီသားတွေကလိမ့်နေတင်လိမ့်ဖို့မဟုတ်အဲ့ဒါပြောတာကျွန်မပြောတဲ့ separate ဆိုအဲ့ဒါပြောတာလောကသားတွေကလှည့်စားတယ်တင်လှည့်စားဖို့မဟုတ်လောကသားတွေကယုတ်မာတယ်တင်ယုတ်မာဖို့မဟုတ်ပြောချင်တဲ့ဒီပဲနားလည်မလားမသိဘူးเนาะဒါကြောင့်ဒီနေ့ separate လုပ်တယ်ဆိုတာကတီးချပလိုက်တာလောကရဲ့ခံယူချက်အတွေးခေါ်တွေဘဝမှာဖျက်တော့ပလိုက်အရင်ရေးကြည့်တယ်တန်ရှင်းခြင်းကိုရွေးချယ်တယ်ဘာလို့လဲဆိုတော့ဘပ်ဘလုံနိုင်ငံရောက်တဲ့ဒန်ယေလတို့ကတန်ရှင်းခြင်းကိုရွေးချယ်တယ်ယောသပ်အေကရုပီမှာဖာရောရဲ့နော်အမတ်ဖြစ်တဲ့ပေါတိဘာအိမ်မှာပေါတိဘာမိန်းမရဲ့ကြောက်ချခြင်းကနေသူကတန်ရှင်းခြင်းကိုရွေးချယ်ပလိုက်တယ်ဒုတိယအချက်ကအရင်ရေးကြည့်တယ်ဒီနေ့ကျွန်တော်တို့လောကနဲ့ separate လုပ်ဖို့လိုတယ်ကျမတို့မျက်လုံးတွေဘလောက်ဒီလောကနဲ့ဟုတ်လား spray ဘလောက်လုပ်လဲ spray လောကနဲ့အဆက်ဖြစ်ဖို့လိုတယ်တစ်ချိန်လုံး game ပဲကြည့်နေတစ်ချိန်လုံးပုတ်ကိယတွေပဲကြည့်နေတဲ့မျက်လုံးကအဆက်ဖြစ်ဖို့လိုမဟုတ်ရင်မရဘူးကျမတို့ဒါတွေကလေအခပေးရတယ်တချို့ကလေခရိယန်တက်တာအဖို့ခမလိုဘူးထင်တာလိုတာပေါ့ဂျေဇုတော်ကတော့တင့်အထဲမှာပြုတ်ပြင်မှာဒါပေမဲ့တင်ကိုယ်တိုင်အဖို့ခပေးဖို့လိုညီကုံမမနဲ့ဒါကြောင့်ဒီနေ့ဒန်ယေလပဲဖြစ်ဖြစ်ယောသပဲဖြစ်ဖြစ်ရှမွေလာပဲဖြစ်ဖြစ်သူတို့တွေအားလုံးကမျက်မှောက်တော်မှာကြီးသွားတယ်ဖယားတကယ် holy ဖြစ်တဲ့အတွက်သူတို့တွေဖြောင့်မတ်ခြင်းထဲမှာရှင်တန်ရတယ်သူတို့ကိုယ်တိုင်တန့်ရှင်းခြင်းကိုရွေးချယ်ရတယ်ဒီနေ့တင့်အထဲမှာဖယားတကယ်ပေးတဲ့ယေရှုရဲ့အတွေ့တော်တွေဖြောင့်မတ်တော်သူဖြစ်တဲ့အတွက်ဖြောင့်မတ်ခြင်းကိုတင်ဆက်လက်ရွေးချယ်ရမယ်ဟုတ်လားကျမတို့လောကသားတွေကဗာလဲဗဇတ်ထဲမှာဆက်လက်ထည့်တယ်ခင်ဗျထည့်ဖို့မဟုတ်ဘူးလောကသားတွေကဗဇတ်ထဲမှာအယက်ထည့်တယ်မိတ်ဆွေထည့်လို့မရဘူးဖယားလူစစ်ဖြစ်ခြင်းကျမတို့အဲ့ဒါစွန့်လို့ရအဲ့ဒီတန့်ရှင်းခြင်းကိုကျမတို့ရွေးချယ်ရကျမတို့မှလည်းရှိတယ်ကျမတို့မှလည်းရှိတယ်ကျမတို့မှလည်းအရန်ကိုဘယ်လိုခေါ်မလဲဆိုလောကသားလိုတုံ့ပြန်ခြင်းနဲ့စိတ်တွေရှိတယ်မရှိဘူးမထင်နဲ့ရှိတယ်မတရားသောလုပ်ရက်တွေရုပ်မှာကောက်ကျစ်တဲ့လုပ်ရက်တွေအတွက်ဒီဒီစိတ်ထဲမှာလောကသားလိုတုံ့ပြန်ခြင်းနဲ့စိတ်တွေရှိတယ်ဒါပေမဲ့အဲ့ဒါကလောကအရာဖြစ်တဲ့အတွက် spread လုပ်တယ်အဲ့မှာဘာဝင်လာလဲတီးခံခြင်းဝင်လာတယ် hallelujah တီးခံခြင်းဒါပဲလောကီသားဆိုတီးခံတာပဲရှိမလဲလောကသားတော့နင်ငါဆိုနင်တစ်ချက်ဆိုငါ10ချက်လုံးပါလေကျမတို့မှလည်းလူတိုင်းဖြစ်တဲ့အဲ့စိတ်ရှိတယ်ဒါပေမဲ့ဘုရားသားသမီးစစ်ဖြစ်ချင်ရင်တီးခံခြင်းကိုအစားထိုးရတယ် hallelujah hallelujah အရင်ကြီးကြီးနဲ့ညီကိုမနဲ့ဒါပေမဲ့တီးခံခြင်းကိုအစားထိုးတဲ့အခါမှာဘုရားသခင်ကငါသားသမီးဟာငါရဲ့သားသမီးစစ်ဖြစ်တယ်ဆိုတော့တင့်ကိုလူရှိမှဖော်ထုတ်မှဖြစ်တယ်အာမင်တင်အားဖြင့်လူတွေကောင်းကြီးဖြစ်မယ်မင်္ဂလာဖြစ်မယ်ပတ်ဝန်းကျင်ဖြစ်မယ်အတိုင်းဝိုင်းတွေကောင်းကြီးဖြစ်လာနော်ဒီနေ့တင်းအတက်တာတို့ကြည့်ရအောင်ဝိညာဉ်ရေးရကိုမဆွဲလာဘူးတန်ရှင်ခြင်းနဲ့ပတ်သက်အများအားတငယ်ချင်းတွေတွေ့ရင်ဟောလာစကားပြောလို့ရှိရင်ဗာလေအမျိုးမျိုးညဉ့်ညူတဲ့အရာတွေမကောင်းတဲ့အရာတွေလောကရဲ့အတွေးခေါ်တွေပဲဆိုတင်းအတက်တာထဲမှာတင်း separate လို့အပ်တယ် separation လို့အပ်တာဖြစ်တယ်ညီကောင်မလေးအရင်ကြီးကြည့်ပါလေဒါဒီနှစ်ချက်ကကြီးနံပါတ်1မျက်ပေါက်တော်မှာဖယားကိုချစ်လက်ကြီးထွားဖို့လိုတယ်နံပါတ်2ကလောကဒါတိုင်းလောကသားတို့တွေးခေါ်ပြောဆိုလူဆောင်လို့ကျွန်တော်တို့မရဘူးလုပ်လို့ရလားရတာပေါ့သူများပြောတယ်လို့ကိုလည်းပြောလို့ရတာပေါ့ဒါပေမဲ့အဲ့လိုပြောတယ်ဆိုတင်ဟာဖယားသားသမီးအစ်စ်မဖြစ်နဲ့ဖယားလူစစ်ဖြစ်တယ်လို့ဖယားကပေါ်ပြလို့မရအောင်ဟုတ်လားလောကသားကငါ့မှာရှိတဲ့ဟာငါစနေ့မှာရှိတဲ့ဟာလည်းငါစအဲ့ဒါလောကသားတင်ဖယားသားသမီးကငါ့မှာရှိတဲ့ငါစနေ့မှာရှိတဲ့ဟာလည်းငါစတော့လုပ်လို့မရအောင်ငါ့မှာရှိတဲ့ဟာနင်းစားပါဆိုမှလုပ်ရတာဖယားသားအာမင်ဖယားသားသမီးတွေရဲ့အတွေးခွန်နဲ့လောကီသားတွေရဲ့အတွေးခွန်မတူဘူး
လောကမှာကရှစ်တည်းမြတ်အခွင့်အရေးကငါအတွက်လို့သုံးတယ်ဖယားသားသမီးတွေကငါမှာရောက်လာတဲ့အခွင့်အရေးတွေကတခြားလူတွေအတွက်ဆိုပြီးမှအသုံးပြုတာဖြစ်တယ်ဟာလေလုယမတူဘူးညီကောင်မတဲ့နော်မတူပါဘူးညီကောင်မဒါကြောင့်ဒီနေ့ချစ်တော်ညီကောင်မတွေဖယားလူစစ်ဖြစ်ကြောင်းကိုဖယားကဖော်ထုတ်ခြင်းတယ်တကယ်ပဲတမန်ကျမ်းစာထဲမှာသူကသူ့အတွက်ဖယားလူစစ်ဖြစ်တဲ့လူတွေကိုဖယားကဖော်ထုတ်ပြီးမှနမိတ်လက္ခဏာတွေနဲ့ကမ္ဘာမြေကြီးကိုအပြောင်းလဲတော့တိုင်းနိုင်ငံတွေပြောင်းလဲတဲ့ဘာသာရေးတွေကိုယ်ွယ်ချင်းမှလည်းပြောင်းလဲလို့လေတင့်ကိုလည်းဖယားကအပြောင်းလဲလုပ်စေခြင်းတာဖြစ်တယ်ဟာလားလုပ်စေခြင်းတာကျမတို့ကအများကြီးကျမတို့မှာလောကနဲ့ဆက်ဆိုင်တဲ့အရာတွေပဲအသက်ရှင်နေမယ်တန်ရှင်းခြင်းမရှိဘူးဆိုရင်ဘလို့မှဘုရားကသူ့ရဲ့သားသမီးတယောက်ဖြစ်ကြောင်းကြေညာပေးနိုင်မှာမဟုတ်ဘူးကျမတို့အဲ့ဒါနဲ့ပဲဘယ်သူအတွက်မှကောင်းခြင်းမဖြစ်ဘဲနဲ့ခမည်းသေးတော်မှာအလုံးလုံးတဲ့ရတဲ့ပတ်စံတော်ရှိမှာပါမိစောအလုံးလုံးလို့ရတဲ့ငွေတော်ရှိဒါပေမဲ့တင်ကဘသူအတွက်မှမင်္ဂလာမဖြစ်ဘဲတင်လောကနဲ့ဆုံးသက်တော်မယ်ဒါပေမဲ့ဘုရားကတင့်ကိုလောကကြီးကိုချပြခြင်းနေတာငါသားငါသမီး तू ကဆိုပြီးမှကျမတို့ကိုချပြချင်တာဖခင်လည်းကြွားချင်တာပေါ့ကျမတို့ကလည်းကြွားရမယ်ကျမတို့ပဲငါတရားကအသက်ရှင်နေလိုက်ကြွားတယ်ကိုကြတော့အစ်စ်မဖြစ်တော့ခါကြတော့ကိုရာကြွားတာဘာမှဖြစ်မလားဆိုတော့ဖခင်ကလည်းငါသားသမီးစစ်ဖြစ်တယ်လို့ကျမတို့ကိုသူကလည်းလောကကြီးကိုသူကလည်းကြွားချင်တယ်ချပြချင်တယ်အရောက်တိုင်းဖခင်သားသမီးစစ်ဖြစ်ဖို့တော့ကျမအားပေးချင်တယ်ဖခင်လူစစ်ဖြစ်နိုင်ဖခင်ကမဖုံးထားဘူးဖခင်ကဖော်ထုတ်မှာဒါကြောင့်တချို့ကပြောတယ်အမနေဘုရားငါ့ကိုမချီးမြှောက်သေးဘူးဘုရားတခင်ငါ့ကိုဘာညာတလကအပြစ်မတင်နဲ့ဘုရားငါဘာလူတွေနဲ့နာမပြစ်မဟုတ်ဘူးတင်တာဘုရားနဲ့ပတ်သက်မှာစစ်တော်သူပြောဖြစ်စမ်းမှာဖြစ်လိုက်ကြည့်ပါဘုရားငါတင့်ကိုသူ့သားသမီးအစ်စ်ဖြစ်ကြောင်ဖော်ထုတ်လိုက်မယ်ဒီဘရောမှာပုံရှိုးွယ်ရှိုးနဲ့ဘဝမှာဖြတ်တန်းဖို့ဘုရားကလည်းတော့မရှိဘူးအာမင်ဟာလေလုယာဒါကြောင့်ဒီနေ့မှာဘုရားလူစစ်ဆိုတဲ့နှုတ်ကပတ်တော်ကောင်းစင်နဲ့ကျွန်မအရောက်တိုင်းအားပေးခြင်းနဲ့တော့ဘုရားတခင်ကစီမီခွက်ကတောင်းစလားအောက်မှာမထားပါဘူးကတဲ့အောက်မှာလည်းမထုံးဘူးလူတွေမြင်တောင်ထားတယ်ဒီလိုဘုရားသားသမီးတွေရဲ့ပေါ်ထွန်းခြင်းဘုရားသားသမီးတွေအသက်ရှင်ခြင်းကိုဒီကမ္ဘာလောကကြီးကတောင်းတနေကျမတို့ရောက်ရင်အပြောင်းလဲဖြစ်ဖို့ကျမတို့ရောက်ရင်မကြမ်းမာတဲ့လူတွေကြမ်းမာလာဖို့ကျမတို့ရောက်ရင်ကွဲပြဲနေတဲ့တွေတိဆောက်လာဖို့ကျမတို့ရောက်နေနော်အမင်္ဂလာတွေမင်္ဂလာဖြစ်ဖို့ဘုရားကကျမတို့ကိုလောကကြီးကိုဆင်လွတ်ခြင်းနေတာဖြစ်တယ်ဟာလေလုယာဒါပေမဲ့ဘုရားကလည်းမစစ်ရင် तू ဆင်မလွတ်ဘူးပြန်ပြောမယ်မစစ်ရင်စိတ်မလွတ်ဘူးဖះလဲဖះလဲသူလဲဟိုရှိတာပေါ့ဟိုအဆက်ကွဲမှာသူလဲကြောက်တယ်လေနော်ကျမတို့ကိုသူ့သားသမီးအစ်စ်ဆိုသူကမစစ်ပဲနဲ့သူစိတ်မလွတ်ဘူးဘာလို့လဲဆိုရင်မစစ်ပဲစင်လို့ရင်ဖះဘုံရှုံချတော့ခရိယံပဲဖြစ်နော်ဆိုတော့ဖះသားသမီးတယောက်အနေနဲ့မစစ်ဘူးဆိုရင်ဘာပဲလဲဖះဘုံကိုပဲအချိန်ချင်းရှုံချနေမှာဖြစ်တယ်ဒါကြောင့်ချစ်တော်ညီကိုမတွေဒီနေ့ဖះကတော့တင်ကိုကိုတဲ့ဖះကဖះစစ်ပါတင်ကရောဖះလူအစ်စ်ဖြစ်ရဲ့လားအဲ့ဒီမိကုံးကိုမေးချင်ပါကျမတို့ကိုယ်တည်းလည်းမေးပါမယ်။ဒါကြောင့်ကိုယ်အတ္တကလည်းပြန်လည်ဆင်ခြင်ရတယ်။မျက်မှောက်တော်ထဲမှာငါကြီးထွားရက်လား။ငါရဲ့နေ့စဉ်မျက်မှောက်တော်တည်ဆောက်ရက်လား။စနေတရက်ပဲမပြောဘူးနော်။နေ့စဉ်ကိုယ့်ရဲ့အတ္တကမျက်မှောက်တော်ကိုဖျားနဲ့တွားလာတဲ့မျက်မှောက်တော်ပြီးတဲ့အခါမှာလည်းတကယ်ပဲလောကရဲ့တမတတ်ရှင်ခြင်းနဲ့ရတယ်ကျမတို့ separate လုပ်ထားလား။မိုးလင်းမိုးချုပ်ကျမတို့ရဲ့အချိန်နဲ့အားလုံးကမီဒီယာမှာပဲဆိုရင်ဒါကတော့အယံကိုဆိုးွားတဲ့အခြေအနေဖြစ်ပါတယ်ညီကောင်မတို့ဒါကြောင့်ဒီနေ့ချစ်တော်ညီကောင်တွေဘုရားခင်ကလည်းသူ့သားသမီးတွေကိုဖော်ထုတ်ချင်တာဖြစ်တယ်။ဒါပေမဲ့ဘုရားခင်ကလူတိုင်းကိုတော့မဖော်ထုတ်ဘူး။သူစိတ်ချရတဲ့လူကိုပဲဖော်ထုတ်မှာဖြစ်တယ်။ဒီနေ့သင်ကဘုရားစိတ်ချရတဲ့ဘုရားလူစစ်ဖြစ်ပါစေ။အာမင်။နော်ဘုရားခင်ဒီကနေ့အစားပြီးတည်ရွေးချယ်ပါ။တင့်ကိုလည်းဘုရားခင်ကလည်းကြွားချင်တယ်။ကျမတို့သားသမီးတွေကိုကျမတို့ကြွားချင်တယ်။တင့်ကိုလည်းဘုရားကကြွားချင်တယ်။နော်ဘာလို့လဲဆိုသူ့သားသမီးဖြစ်လို့သူကြွားချင်တယ်။ငါသားသမီးဘလောက်နှိမ်ချလဲ။ဖရားလေငါသားသမီးဘလောက်ထိအစေခံတယ်ငါသားသမီးကဘလောက်ထိမေတ္တာရှိတယ်ဆိုတော့ तू လည်းကြွားခြင်းတယ်ကျမတို့အကြွားကိုအဖေအကြွားခံဖို့အတွက်လည်းကိုရဲ့အတ္တတာပြင်ဆင်ရအောင်ဖရားအစ်ကိုတိတ်ကြွားခြင်းတယ်ပြောရအောင်ဖရားငါ့ကိုကြွားခြင်းတယ်ငါ့ကိုကြွားဖို့ကြွားခြင်းတယ်နော်ငါအတ္တတော်ကိုကြွားထုတ်ခြင်းတယ်ဟာလာဒါကြောင့်ဒီနေ့တင်းဒီတိုင်းပဲမနေပါနဲ့တင်းဖရားရဲ့မျက်မှောက်တော်ထဲကိုပြန်လာပါဒီဘုရားရဲ့တန်ရှင်းခြင်းကိုပြန်လဲဆာငတ်ပါဘုရားကတင့်ရဲ့အတ္တတာကိုရှမွေလာကဲ့သို့သူပြောသည်များအရာအားလုံးဟောလာကောင်းကြီးဖြစ်စေတဲ့အတ္တတာဖြစ်ဖို့ဘုရားကကျွန်တော်တို့ကိုပြုပေးမယ်ဆိုပြီးမှဒီနေ့နှုတ်ကပတ်တော်အဖြစ်အရောက်တိုင်းဘုရားကရဲ့လူစစ်ဖြစ်ဖို့ဘုရားကောင်းကြီးပေးပါစေအာမင်ဟာလေလုယာအရောက်တိုင်းဘုရားကောင်းကြီးပေးပါစေ